ရှိတယ်မြတ်ထုံမြတ်တော်ထဲမှာပြောက်ကင်းมาဖြစ်တယ်အာမင်တင်ကခုံချင်အပြည့်ထုံပြတ်ကိုပြောက်ကင်းစေมาဖြစ်တယ်အာမင်ဟာလေလုယာဆက်တဲ့ပြီးမှာထုံပြတ်ကိုချီးမွမ်းကြစေခြင်းနဲ့အားရပါရချီးမွမ်းရအောင်အာမင် Yeah.
်ဖြစ်တယ်။ဟာလေလုယာ။အနောက်လူတွေတောင်းငြိမ်နေကြတယ်။အရှိတ်ဆရာအာရဘရာကခုန်နေတယ်။ဖျားခင်ကပြောတယ်အထံတော်မှာနေရတဲ့တရက်ကသာ၍ကောင်းတာဖြစ်တယ်။အပြင်မှာနေရတဲ့တရက်ကအထံတော်မှာနေရတဲ့တရက်ကပူ၍ကောင်းတာဖြစ်တယ်။ကျမတို့ဥခါရအထံတော်မှာနေရတဲ့တရက်ကသာ၍ကောင်းတယ်လို့အာမင်ဝူလောကသားတွေဝမ်းမြောက်နေကြမယ်လောကသားတွေပျော်ရွှင်လာကျမတို့မျက်မှောက်တော်အထက်မှာပျော်ရွှင်ရလုံးဝမမီတာဖြစ်တယ်ကျမတို့ဘုရားသခင်ရှင်မှာကခုန်နေတာဖြစ်တယ်အာမင်ထာဝရကောင်းကင်မှာကခုန်နေအောင်မဲ့ဖြစ်တူတယ်ဖြစ်တယ်အာမင်ဆက်လက်ပြီးမှထောထားတော်ခဲ့မှာဘုရားဝူလုံးချုံတဲ့မျက်မှောက်တော်ဖြစ်တယ်
ဟာလေလုယာနှွေထွေးဆွေတဲ့မြေမောက်တော်ဖြစ်တယ်။ထိုဖျက်ကုန်ကျမတို့ဟာလေလုယာဆိုသုံးချိန်ကြွေးကြော်ရအောင်အာမင်။ 1 2 3 ဟာလေလုယာ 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 ဝူး ယေရီခိုမြို့ပြိုပြစ်နေတာထိုဖျက်ခင်ရဲ့ခုနှစ်ချိန်။ထိုဖျက်တခင်ရဲ့တာတာသမီးတွေကအော်မထိုယေရီခိုမြို့ပြိုပြတာဖြစ်ပြိုကျတာဖြစ်တယ်အာမင်။ကျမတို့ဒီနေရာမှာလူခုနှစ်ယောက်မကပါဘူးလူအများကြီးရှိတယ်ကျမတို့ကြွေးကြော်လိုက်ရင်စာရန်ကဘယ်တော့မှအလုပ်လုပ်နိုင်မှာမဟုတ်ဘူးအာမင်စာရန်အခွင့်မပေးနဲ့ပြောရအောင်တယောက်ပြီးတယောက်စာရန်အခွင့်မပေးနဲ့လို့အာမင်အားရပါရစီမောင်းမယ်နော်ပြောရအောင်ဟာလေလုယာဆက်လက်ပြီးမှထုံမြင့်မတော်ထဲမှာဝင်ရအောင်
Tonight I'm a yard and a dashing. Tonight is a cool
ူနေနဲ့မဖြစ်နိုင်မသန့်နိုင်တဲ့ရာကိုဖျားမျက်မှောက်လိုချိန်မှာအကုန်သဆုံးစင်ပြီးဖြစ်တဲ့ Jesus
ီစေရာပြည်နဲ့အသက်ရှင်စေရာပြည်နဲ့ကြားမစေရာပြည်နဲ့ကုလသစ်ချပဲပြည်နဲ့မြတ်တာကတဲ့စနဘဘကိုယက်တီဆေးရဖြစ်တယ်အသက်ရှင်ဆေးရဖြစ်တယ်အခြားတော့ရမဟုတ်ပါဘူးထိုကိုယ်ရဲ့မြတ်တာပဲဖြစ်တယ်ဘယ်တော့မှမပြောင်းလဲမြတ်တာနဲ့ကျွန်တော်ကိုချစ်တဲ့ဘုရားကိုချစ်စေတယ်မတည်ချရမနဲ့ပြန်နိုင်မှကျွန်တော်တို့ကိုနှုတ်ထချင်းနဲ့တူကိုယ်ရဲ့ဒီမြတ်ခြင်းမြတ်တာနဲ့ကျွန်တော်ကိုချစ်တဲ့ဘုရားကိုချစ်စေတယ်ကျွန်တော်ကလည်းပြန်ကြည့်လိုက်တိုင်းမှကိုယ်ရှင်မြတ်တာပဲရှိပါတယ်ကိုယ်ကိုယ်ရှင်မြတ်တာပဲရှိပါれကိုယ်ရှင်မြတ်တာပဲရှိပါれအထတော်ရာအထတော်ရာကပြိုလေးချင်းနေပဲပါရှိပါれကိုကိုယ်ရဲ့မြတ်တာကတော့ကျွန်တော်ဘဝကိုခိုင်မြဲစေတော့ဖြစ်တယ်ကိုယ်ရဲ့မြတ်တာကတော့ကျွန်တော်ရဲ့ကြောက်ဆုံးဖြစ်တယ်ကျွန်တော်တို့ရဲ့အလင်းဖြစ်တယ်ကျွန်တော်တို့ရဲ့ရေသိုက်ဖြစ်တယ်အိုးကိုယ်ကျေးဇူးတင်တယ်နနေတကြီးနာတိကိုခံစားနေတဲ့ခြေစွတ်နေဒီမှာရလာရောက်တဲ့တောင်းရမြောင်ချစ်စီတိုင်းပေါ်မှာခရီးမြတ်တော်ကိုထိုင်ရဲ့တည်ဆဲပြီးဖြစ်တဲ့ကိုရောကိုခြေစွတ်နေကျွန်တော်တို့အသိတော်ပေါ်မှာထိုင်ရဲ့ကိုရောမြတ်တော်ရဲ့တည်ဆဲပြီးဖြစ်တဲ့ခြေစွတ်နေကျွန်တော်တို့ပေါ်မှာကိုရောရှင်ပဲတော်မှာမပြောင်းလဲတဲ့မြတ်တော်ကိုတည်ဆဲပြီးဖြစ်ခြေစွတ်နေဟာလေလုယာကိုရောမြတ်တော်ပဲရှိပါတယ်အိုးမပြောင်းလဲတဲ့မြတ်တော်ကိုယ်တော့တပါတိတာပဲဖြစ်ပါတယ်ကျွန်တော်တို့ဝန်ခံပါတယ်ကိုရောဘယ်တော့မှမပြောင်းလဲတဲ့မြတ်သားကိုရေကိယူနာတို့ကိုရေသွေးရတဲ့အခုကိုပေးတဲ့ခြေဆုတင်တော်ကိုရေမြတ်သားကတပါတိတာတာအမြဲတမ်းတည်မြဲတဲ့မြတ်တာဖြစ်တယ်ကျွန်တော်တို့ဝန်ခံပါတယ်ဟာလေလုယခြေဆုတင်တဲ့ကိုရောအရာခတ်တဲ့ငါကိုရောတပါတိတာခံထိုက်တော့ဘုရားဖြစ်ပါတယ်ကျွန်တော်တို့ချီးမွမ်းပါတယ်ကိုရောအရာခတ်တဲ့ငါကိုရောလက်ထံမှာအနာနိခမတပါရီတော်ကရှင်နာမတော်မြတ်ကိုရဲ့မျက်နာတော်ကိုကိုရဲ့နာမတော်ကိုချီးမြှောက်ကိုးကွယ်ကြပါရဲ့ဖခင်ရခင်အာမင်အာမင်လက်ခတ်ဒီမှာထောပြကန်ချီးမောရဟာလေလုယာဟာလေလုယာဟာလေလုယာအာမင်အလုံးမဲ့ထမမင်းမမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်ကျမတို့